လက်ရှိအချိန်မှာတရုတ်နိုင်ငံအတွင်း H7N9 ကြက်ငှက်တကွေးရောဂါဖြစ်ပွားလျက်ရှိပြီးမန္တလေးမြို့အတွင်းကိုတရုတ်နိုင်ငံကတရားမဝင်အေးခဲကြက်သားတွေတရက်ကို6တန်ကနေ10တန်အတွင်းနေ့စဉ်ဝင်ရောက်လျက်ရှိနေပေမဲ့သက်ဆိုင်ရာအဖွဲ့အစည်းတွေကစားသုံးမှုတင်မတင်စစ်ဆေးခြင်းတွေပြုလုပ်မှုမရှိဘူးလို့သိရပါဗျ။မန္တလေးကိုတရုတ်နိုင်ငံကတရားမဝင်အေးခဲကြက်သားတွေဝင်ရောက်နေတာကြောင့်မန္တလေးမြို့အတွင်းကိုဝင်ရောက်ရာလမ်းကြောင်းတစ်လျှောက်မှာရှိတဲ့မွေးမြူရေးခြံတွေမှာကြက်ငှက်တော်ကွေးရောဂါကူးစက်နိုင်တဲ့အခွင့်အလမ်းတွေများစွာရှိနေပြီးဈေးကွက်အတွင်းရောင်းချနေတဲ့အေးခဲကြက်သားတွေကိုစစ်ဆေးမှုမရှိတာကြောင့်လည်းစားသုံးသူတွေအတွက်ဘေးအန္တရာယ်ကင်းရှင်းရေးဟာချိန်ချောင်းလျက်ရှိနေပါတယ်။ကြက်ဝတ်ကြက်သားမွေးမြူထုတ်လုပ်ရောင်းချသူများအသင်းကဒေါက်တာကျော်ထင်ကတရုတ်ဘက်ကနေနယ်စပ်ဂိတ်တွေကိုဖျက်ချော်ပြီးတရားမဝင်အေးခဲကြက်သားနဲ့ကြက်ဥဝင်ရောက်မှုတွေရှိနေကြတာကြားပြီးဖြစ်ပြီးလက်ရှိမှာပြည်ရင်းဈေးကွက်အတွင်းကြက်သားဈေးတက်နေပြီးဝယ်လွန်အားဈေးကွက်ရှိနေတာကြောင့်ပုံမဝင်ရသလိုဖြစ်နေရလို့ဆိုပါရယ်။ဒါကြောင့်နယ်စပ်ဂိတ်တွေကိုဖျက်ချော်ပြီးမန္တလေးမြို့အတွင်းကိုရောက်လာနေပြီဖြစ်တဲ့အေးခဲကြက်သားတွေကိုတာဝန်ရှိသူတွေအနေနဲ့တားဆီးမှုမပြုလုပ်နိုင်ရင်တော့ဈေးကွက်ထဲကိုဖြန့်မြူရောင်းချမှုပြုလုပ်နေတဲ့အေးအေးကန်တွေမှာရှောင်တခင်စစ်ဆေးခြင်းပုံမှန်စစ်ဆေးခြင်းတွေပြုလုပ်ပြီးစားသုံးမှုတင်မတင်ကိုစစ်ဆေးပေးတင်တယ်လို့ဆက်လက်ပြောကြပါရယ်။လက်ရှိမှာတော့အဆိုပါအေးခဲကြက်သားတွေဟာစစ်ဆေးမှုမရှိဘဲဈေးကွက်အတွင်းဖြန့်နေကတည်ယူခဲ့တဲ့လမ်းကြောင်းတစ်လျှောက်ကြက်မွေးမြူရေးခြံတွေမှာလည်းကြက်ငှက်တော်ကွေးရောဂါကူးစက်နိုင်တဲ့အခွင့်အလမ်းတွေများစွာရှိနေတဲ့အတွက်ကြက်ဥကြက်သားမွေးမြူထုတ်လုပ်ရောင်းချသူများအသင်းကသက်ဆိုင်ရာဌာနတွေကနေစစ်ဆေးပေးနိုင်မှုမေလာဆန်ပိုင်းမှာတိုင်းဒေသကြီးအစိုးရအဖွဲ့နဲ့သက်ဆိုင်ရာဌာနတွေကိုတင်ပြထားတယ်လို့သိရပါဗျ။မန္တလေးမြို့ဈေးကွက်အတွင်းကိုတရုတ်နိုင်ငံကဝင်ရောက်လာတဲ့အေးခဲကြက်သားတွေကိုမန္တလေးမြို့မှာရှိတဲ့စားတောက်ကုန်အေးအေးကန်လုပ်ငန်းတွေမှာတူလောင်ထားရှိကဈေးကွက်အတွင်းဖြန့်ပြူးလေးရှိတာဖြစ်ပါတယ်။တရုတ်နိုင်ငံမှာ H7N9 ကြက်ငှက်တော်ကွေးရောဂါဖြစ်ပွားသူ400ဝန်းကျင်ရှိနေပြီဖြစ်ပြီးသေဆုံးသူ40ကျော်ရှိနေပြီဖြစ်တယ်လို့သိရပါတယ်။